ကဲ့စမှာအဲ့ဆိုဒီတိန်တွေထက်ပစ္စည်းရောဘယ်လိုချိန်တော့မှထုတ်တင်လဲရှင်ဘယ်လိုချိန်မှထုတ်တင်လဲဆိုတော့ငါလူမျိုးတိန်သူ့ကြောင့်လို့ဆူချိုးဖြစ်တယ်ရာသီညားတယ်ရာသီကြိုက်တယ်နောက်ပါတဲ့အဲ့တိန်ရောင်းဒီလိုမျိုးဖြစ်ရင်တော့အချိန်ကြီးထုတ်ရပါပါဘို့လीဟုတ်ကဲ့တော့အဲ့လိုမဟုတ်ဘူးဆိုရင်တော့ကိုယ်နောက်ကလေးတယောက်လူချင်းပြီဆိုတဲ့အချိန်ပေါ့အဲ့ခါလေးမှထုတ်ရမယ်ဒါမှမဟုတ်လို့ရှိရင်လည်းနောက်ကလေးတယောက်မဟုတ်ဘူးဟိုနေမို့ဒီ PC လေးရဲ့တန်စီပြီဆိုရင်တော့9နှစ်ခံ PC ဆိုရင်9နှစ်ပြီးရင်တော့ထုတ်ပြီးဒီပြင်းလေးသုံးမလား PC ပြန်ထည့်မှာပါဟုတ်ကဲ့เนาะဒါမှမဟုတ်ရင်9နှစ်တော့မပြည့်သေးဘူးကလေးပြန်လို့ချင်းပြီဆိုလည်းထုတ်လို့ရတယ်ဟုတ်ကဲ့ထုတ်တဲ့အခါမှာလည်းဒီမှာတို့ကခုနကလို့အရေးပေါ်เนาะဟိုဟိုတဲ့အိမ်ရောက်လို့အရေးပေါ်ချက်ချင်းထုတ်လိုက်ကြပြီးတော့လွယ်ပြီးတန်တဲ့ချိန်မှာတော့ဒီမှာတို့ကရာသီလာပြီးခါစားမှထုတ်ပါတယ်လာပြီးလာပြီးခါစားမှအဲ့တဲ့ဝါလေးရလဲဟာနေတယ်သူသူလေးစင်ဘီကစားဆိုတဲ့ခါမှာထုတ်ရတာပို့လို့ပါတယ်ဟုတ်ကဲ့ဒီလာဘီကစားမျိုးမှာထုတ်လို့ရှိပါတယ်နောက်တစ်ခုကကြတော့အဲ့ဒီချိန်ရာဒီလာဘီကစားမှာထုတ်ချင်းထုတ်ရလို့ရမယ်မကဘူးဟုတ်နေမော်နော်ထုတ်ပြီးတဲ့ခါမှာဒီပြင်းလေးတစ်ခုခုတုံးအောင်ပါပေါ့နော်ဟုတ်ကဲ့ဒါကလေးကြားလို့ရှိရင်တာဥဒီရာဒီလာရဲ့ရဲ့မဟုတ်ပဲဂျားရဲ့မှာထုတ်လိုက်တယ်ပေါ့ထုတ်လိုက်တဲ့ခါမှာတာဥကျွေတဲ့ချိန်မှာအိမ်အောင်နဲ့နေလိုက်ပြီးတော့ဒေသားလေးဖြစ်နေပြီဒီ PC လေးရှိနေလို့ကမတွေ့ရရအဲ့မှာကိုကလည်းဆင်းနေလဲထုတ်လိုက်တော့တန်းပြီးတော်လိုက်ရင်တခါကလေးထုတ်ပြရမယ်ကိုယ်ကတန်းစီသွားတာမျိုးဖြစ်တတ်ပါတယ်ဟုတ်ကဲ့အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဖြစ်နိုင်လို့ရှိရင်ရာသီလာပြီးပြီးချင်းအချိန်မှာထုတ်တာလေးအသင့်တော်ဆုံးပါပဲဟုတ်ကဲ့အဲ့ဒီမှာကတခါလေးတာကျော်ဖြတ်လိုက်တယ်ပေါ့နော်တာကျော်ဖြတ်လို့ PC ထည့်ထားလေတာကျော်ဖြတ်လိုက်တယ် PC ထုတ်မယ်ဆိုရင်အဲ့ဒီတာကျော်ဖြတ်တဲ့အချိန်မှာတခါလေးထုတ်လိုက်လို့ရှိရင်ဒီကတော့မျိုးအောင်ဝိဇာပြေသားလေးများတဲ့အိမ်နဲ့ရှိရင်တန်းပြီးရှိသွားတဲ့တတော်လေးအဲ့တာကြောဖြတ်ရင်တော့မှ PC ထုတ်တာကိုတာကြောဖြတ်ပြီးရာဒီလာပြီးတဲ့အချိန်တော့မှထုတ်တာပို့ပြီးတော့အဆင်ပြေပါတယ်ဟုတ်ကဲ့ပါရှင်